အားလုံးမင်္ဂလာပါဒီနေ့မှာတော့ကျွန်တော်ဒီ Exocat ရဲ့ user interface လေးကိုဒီ Exocat စပြီးတော့မှ design ဆွဲကျင်တဲ့သူတွေအတွက်ကျွန်တော်နည်းနည်းလေးရှင်းပြပေးမှာပေါ့နော်ဒီ Exocat user interface မှာဘာတွေပါမလဲဆိုလို့ရှိရင်ဒီမှာပထမဆုံးဒီမှာဆိုလို့ရှိရင် new တို့ load တို့ပါမယ်ပေါ့နော်ဒီ new ကဘာလဲဆိုရင် design တွေဘာတွေဆွဲပြီးတဲ့အခါမှာနောက်တစ်ခုထပ်ဆွဲတော့မှဆိုရင်ဒီ new ကိုနှိပ်ပြီးတော့မှနောက်ထပ်အသစ်ထပ်ခေါ်တာပေါ့နော်ဒါကတော့ဒီ load project ဒီကျွန်တော်တို့ဒီမှာဆိုလို့ရှိရင်project တွေကိုပြန်ပြီးတော့မှခေါ်တာပေါ့ကျွန်တော်တို့ design ဆွဲပြီးသား project တွေကိုပြန်ပြီးတော့မှခေါ်ခြင်းနဲ့ဆိုရင်ဒီကနေပြန်ပြီးတော့မှခေါ်လို့ရတယ်ပေါ့နော်ပြီးတော့ဒီမှာ claim နဲ့စေကန်းနာမည်ပေါ့နော်စေကန်းနာမည်ဖြစ်ရမယ်ဒီကျွန်တော် design စဆွဲတော့မယ်ဆိုလို့ရှိရင်ဒီစေကန်းနာမည်ဖြစ်ရမယ်ပြီးလို့ရှိရင် patient နာမည်ဖြစ်ရမယ်ဒီဆွဲတဲ့ design ဆွဲတဲ့ technician နာမည်ဖြည့်တယ်ပေါ့နော်ဒီမှာကတော့သူကျွန်တော်တို့တစ်ခါဖြည့်ပြီးတယ်ဆိုရင်တော့ဒီမှာ selection ပြန်လုပ်လို့ရတယ်ဒီစေကန်းနေဆိုလို့ရှိရင်လည်းဒီလိုပဲကျွန်တော်တို့ဒီမှာ selection ပြန်လုပ်လို့ရတယ် selection လုပ်လို့မရသေးဘူးစေကန်းအသစ်ဖြစ်တယ်ဆိုလို့ရှိရင်ဒီမှာဒီခဲတံပုံစံလေးကိုရွေးပြီးတော့မှကျွန်တော်ဒီမှာဒီစေကန်းနာမည်တွေဒီမှာရေးလို့ရတယ်စေကန်းလမ်းနာမည်တွေဒီကျွန်တော်တို့ zip code တွေ CD ဒီမြို့နာမည်တွေဒီမှာနိုင်ငံတွေအများကြီးနဲ့လှုပ်လို့တယ်ဆိုရင်တော့ဒီမှာ country တွေရွေးတယ်ပေါ့နော်ဒီမှာ email တွေလည်းထည့်လို့ရတယ်claim နဲ့စေကန်းတွေကိုကျွန်တော်တို့ ID သတ်မှတ်ထားတယ်ဆိုရင်ဒီမှာစေကန်းတွေအတွက် ID လည်းထည့်လို့ရတယ်ပေါ့နော်ပြီးလို့ရှိရင်ဒီမှာ asset ကိုနှိပ်လိုက်ရုံပဲပေါ့နော်ဒီမှာကျွန်တော်တို့ဒီ asset ကိုဒီစေကန်းနာမည်အကုန်လုံးရေးပြီးပြီဆိုရင်ကျွန်တော်တို့ asset ကိုနှိပ်လိုက်တယ်ဆိုရင်ရပြီပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ဒီမှာစေကန်းနာမည်တစ်ခုတည်းရေးပြီးတော့မှ asset လုပ်လိုက်တယ်ဆိုလို့ရှိရင်လည်းရတယ်ပေါ့နော်ကျွန်တော်ဒီမှာ sample အနေနဲ့လုပ်ပြမယ်ပေါ့နော်sample ပေါ့ကျွန်တော်စေကန်းနာမည် sample ထားလိုက်မယ်ပြီးတော့ဒီမှာ patient နာမည်ကိုလည်းကျွန်တော်ဒီမှာ sample ပဲထားလိုက်မယ် SAMPL sample design ကိုတော့ကျွန်တော်ဒီမှာကျွန်တော်နာမည်ပဲရေးလိုက်မယ်ပေါ့နော်ရေးပြီးတယ်ဆိုလို့ရှိရင်ဒီမှာ save လုပ်လို့မရသေးဘူးဗျကျွန်တော်ဒီမှာရွေးချယ်မှုရွေးချယ်ဒီအထဲမှာဒီ design တစ်ခုစတင်ဆွဲဖို့အတွက်လိုအပ်တဲ့ချက်လက်တွေမပြည့်သေးဘူးပေါ့နော်ဒီမှာကျွန်တော်တို့ဘယ်ဟာကိုဘယ် number တွေကိုလုံးမှလည်းရွေးပြအောင်မယ်ကျွန်တော်ဒီမှာဒီ number လုံးမယ်ထားပါတော့ number 7 လုံးမယ်ဆိုလို့ရှိရင်ဒီမှာ crown and coping ပေါ့ဒီမှာ crown တွေ coping တွေဆိုရင်ဒီအကွက်အောက်ကဟာလေးတွေကိုရွေးမယ်ပေါ့နော်ဒီမှာဆိုရင် anatomy crown ရှိတယ် coping ရှိတယ်press crown ရှိတယ်အများကြီးပေါ့နော်ကျွန်တော်တို့အသုံးများတာကတော့ကျွန်တော်ဒီမှာအသုံးများတာက anatomy crown သုံးမယ် coping သုံးမယ် inlay only တို့ပါလို့ဆိုရင်ဒီမှာoverlay တို့ပါလို့ဆိုရင်ဒီမှာသုံးမယ် offset coping ရှိတယ်ဒီမှာဆိုလို့ရှိရင် bonded and mount-up ပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့full control ဆွဲမယ်ဆိုလို့ရှိရင် full control ဒီအဘတ်မတ်နေဆိုလို့ရှိရင်တော့ဒီမှာ anatomy crown ကိုရွေးတယ်bonded ဆိုလို့ရှိရင်တော့ anatomy bonded ကိုရွေးပေးရတယ်ကျွန်တော်တို့ဒီ coping တွေလုပ်မယ်ဆိုလို့ရှိရင်ဒီ PSZ အတွက်လုပ်မယ်ဆိုလို့ရှိရင်တော့ PSZ အတွက် bonded ဆိုလို့ရှိရင်တော့ဒီမှာ reduce bonded ကိုဒီကောင်ရွေးပေးရတယ်ပေါ့နော်အောက်ကဟာတွေကတော့ inlay only တွေ veneer တွေပေါ့နော်ဒီ၃ခုကတော့ဒုတိယအသုံးအများဆုံးပေါ့ဒီအောက်ကဟာတွေကတော့ကျွန်တော်တို့ဒီစာဖတ်ကြည့်လိုက်လို့ရတယ်ပေါ့နော်ဒီမှာ digital copy meaning လို့ဒီမှာအဆုံးရှိရတန်းချာအတွက်တွေရှိမယ်အဲ့ဒါပေါ့နော်အဓိကကျွန်တော်ဒီမှာပြောပြချင်တာကတော့ဒီ anatomy crown ရှိမယ် coping ရှိမယ် offset coping ရှိမယ်ဒီမှာ bonded ဒီ full control bonded တွေဆိုလို့ရှိရင် anatomy bonded ကိုရွေးတယ်ဒီ PSZ အတွက်ဆိုလို့ရှိရင် positive to Zirconia အတွက်ဆိုလို့ရှိရင်တော့ဒီမှာ reduce bonded တို့ဘာလို့ရွေးတယ်ပေါ့နော်အဲ့ဒါတွေရွေးတယ်ဒါကတော့ဒီရွေးချယ်တဲ့ပိုင်းပေါ့နော်ကျွန်တော်ဒီမှာ anatomy crown ကိုရွေးလိုက်မယ်ပြီးရင်ဒီမှာရွေးပြီး material ကိုရွေးပြရတယ်ဒီမှာကျွန်တော်ကတော့ Zirconia လုံးမှာဖြစ်တဲ့အတွက် Zirconia ကိုရွေးတယ်ကျွန်တော်တို့ဒီ print ထုတ်မယ် 3D print ထုတ်မယ်ဆိုရင်ဒီမှာ 3D print ပေါ့နော်ဒီမှာ west တို့ဘာလို့ဆိုလို့ရှိရင်လည်းဒီမှာ west ခုတ်မယ်ဆိုရင်လည်း west ပေါ့ဒီမှာဆိုလို့ရှိရင်လည်းlisi တို့ဘာလို့ညာတို့ဒီမှာခုတ်လို့ရတယ်ပေါ့နော်ဒီမှာ ceramic တို့ဘာလို့ကိုကြိုက်တဲ့ကိုလုံးမဲ့ material ကိုရွေးမယ်ဒီမှာ PMMA တို့ဘာလို့ပေါ့ကျွန်တော် Zirconia ဆို Zirconia ကိုဥမာ sample ထားပြီးရွေးလိုက်မယ်ဒီဘက်မှာဆိုရင်ဒါတွေကတော့အရင်တော့အရေးတော့မကြည့်ဒီမှာ shape တွေပါတယ် data ဖြည့်ခြင်းနဲ့ဆိုရင်လည်းရတယ်ပေါ့နော်ပြီးတော့ okay လုပ်လိုက်တယ်ဆိုရင်ဒီမှာကျွန်တော် save ပေါ်ပြီsave ကိုနှိပ်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ design လေးရအရောင်လင်းသွားပြီပေါ့နော်ဒီ design ကိုဆွဲလို့ရပြီ design ကို click လုပ်လိုက်တာနဲ့ design လေးကိုဝင်သွားပြီပေါ့နော်ကျွန်တော်ဒီ video မှာတော့ဒီအဆင့်ထိပဲပြောပြပေးပါမယ်နောက် video မှာတော့ကျွန်တော် design ဆွဲတဲ့ဟာတွေအသေးစိတ်ကိုထပ်ပြီးတော့ပြောပြပေးမယ်ပေါ့နော်ဒီဟာကတော့ကျွန်တော်တို့ဒီExocat စဆွဲမယ်ဆိုရင်ဒီ user interface လေးအကြောင်းနည်းနည်းလေးရှင်းပြပေးတာပေါ့နော်
ဒီနောက်ဗီဒီယိုမှာတော့ကျွန်တော်ဒီ exo က design ဆွဲတဲ့စာဆုံးအသေးစိတ်ကိုကျွန်တော်ပြောပြပေးသွားပါမယ်